မင်္ဂလာပါရှင်။ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။အခုတင်ဆက်ပေးမယ့်သတင်းကတော့မြောက်ရီမြို့ကိုအပိသက်ချိန်မုံရဲစစ်ကောင်စီညွှန်ကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်မြောက်ရီမြို့ကိုအပိသက်ချိန်မုံရဲစစ်ကောင်စီကညွှန်ကြားထားသည်ဟုတပ်တွင်းသတင်းရင်းမြစ်တဦးထံကသိရပါတယ်။၎င်းကပြီးခဲ့တဲ့ရက်ပိုင်းတွေကလေးကမြောက်ရီကိုအပိချိန်မုံဖို့ညွှန်ကြားထားတာပါ။အားလုံးကိုညွှန်ကြားထားပါတယ်။နေဆက်တွေပိတ်ဆို့ထားဖို့ကိုလည်းထိုင်းအစိုးရနဲ့ညှိတယ်လို့လည်းသိရတယ်ဟုဆိုပါတယ်။ရမန်နေအေဘီလာ19ရက်ညမှာကရင်ပြည်နယ်မြောက်ရီမြို့ထိုင်းမြန်မာအမှတ်နှစ်ချစ်ချည်ရဲတရားမှာပုံအောင်နေတဲ့စစ်ကောင်စီတပ်သားများဒရုန်းဖြင့်ပုံကျဲခံရပြီးယနေ့မနက်ပိုင်းမှာလည်းမြောက်ရီမြို့မှာတိုက်ပွဲများပြင်းထန်နေတယ်လို့မြောက်ရီဒေသခံတဦးကပြောပါတယ်။ဒေသခံတဦးကဒေါ်လာရေးတပ်ဖွဲ့တွေမြို့ထဲထိဝင်လာကြပြီးတိုက်ပွဲတွေလည်းဖြစ်နေတယ်။ညကလည်းလက်နက်ကြီးထူထန်တွေတညလုံးပဲပြည်သူတွေထိုင်းဘက်ကိုထွက်ပြေးနေကြကုန်ပြီဟုဆိုပါတယ်။ကုလသမဂ္ဂဒုက္ခသည်များဆိုင်ရာအေဂျင်စီရဲ့2024ခုနှစ်ဧပြီလအတွင်းကောက်ယူထားတဲ့စာရင်းအရကရင်ပြည်နယ်မှာဆေးပေးဒုက္ခသည်39,000ခန့်ရှိတယ်လို့သိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တောင်ကုန်းရဲစခန်းမှာနေထိန်တဦးကိုစစ်ကောင်စီဖမ်းဆီးတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်တောင်ကုန်းမြို့မှာရဲစခန်းမှာနေထိန်ရဲတဦးကိုအရခတပ်တော် AA နဲ့ဆက်ဆက်တီးဟုဆိုကစစ်ကောင်စီတပ်ကဖမ်းဆီးထားကြောင်းသတင်းရရှိပါတယ်။ဖမ်းဆီးခံရသူများမှာနေထိန်ရဲတကြက်ကြီးတန်းပေါင်းအသက်50ကျော်ဖြစ်ပြီးအေဗီလာစနေရကစစ်တပ်ကလာရောက်ဖမ်းဆီးသွားရာယခုချိန်ထိဖမ်းဆီးထားကြောင်းသိရပါဗျ။၎င်းကိုအရခတပ်တော် AA နဲ့ဆက်ဆက်တီးဟုဆိုကတောင်ကုန်းမြို့နယ်ရဲမှုကိုတိုင်းစစ်တပ်ကိုဖုံးဆက်အကြောင်းကြားပြီးနောက်စစ်ကောင်စီတပ်ကလာရောက်ဖမ်းဆီးသွားခြင်းဖြစ်ကြောင်းသိရပါဗျ။တကြက်ကြီးနေထိန်တန်းပေါင်းကို AA နဲ့ဆက်ဆက်တယ်ဆိုပြီးတော့ဖမ်းဆီးခံထားရတဲ့မြို့နယ်ရဲမှုကိုတိုင်းစစ်တပ်ကိုဖုံးဆက်ပြီးတော့လာဖမ်းခိုင်းတာဟုရဲအတိုင်းဝိုင်းနဲ့နှိစက်တဲ့သတင်းရင်းမြစ်ကပြောပါရယ်။စစ်ကောင်စီလက်အောက်ခံရဲဌာနအတွင်းယာရုအနေအမြင်လိုက်ဖိနှိပ်ဆက်ဆံမှုများရှိနေရာတိမခံနိုင်တော့တဲ့ရဲတပ်ဖွဲ့ဝင်များမှစခန်းမှထွက်ပြေးမှုများဖြစ်စဉ်များများပြားလာကြောင်းဆက်ပြောပါရယ်။ယခုကဲ့သို့စစ်ကောင်စီတပ်ကရဲတပ်ဖွဲ့ဝင်များကိုဖမ်းဆီးမှုဖြစ်စဉ်များမှာလည်းရဲဌာနအတွင်းအချင်းချင်းမကြေလည်မှုကြီးထွားလာရမှတစဉ်ကြောက်တုံးမှုများကြောင့်ပင်ဖြစ်နိုင်ကြောင်းသူကသုံးသပ်ပြောဆိုပါသည်။သူတို့အချင်းချင်းမကြေနဲ့လို့ကြောက်တုံးတာတွေပဲရှိမှာပေါ့။ယာရုကြီးသူကကိုထက်လက်အောင်ငယ်သားကိုမတရားဖိနှိပ်ဆက်ဆံတာတွေလည်းရှိတယ်လေ။အဲ့ဒါတွေကြောင့်ပဲစခန်းကနေထွက်ပြေးရတာလည်းမကြာခဏကြားလာရတယ်ဟုဆိုပါသည်။တောင်ကုန်းမြို့မှာရဲစခန်းမူဆန်းညွ့ကိုပိုင်အမတ်ခွန်လေးနှစ်ကိုမှခရိုင်ရဲမှုရဲ့ဖိနှိပ်ဆက်ဆံမှုများကြောင့် AB3 ရဲ့ညချင်းကစခန်းမှလက်နက်မဲ့ထွက်ပြေးသွားပြီးပြီးခဲ့တဲ့ရက်ပိုင်းကလည်းရဲတပ်ချက်ကြီးလှထုံးဆိုသူမှစခန်းမှထွက်ပြေးသွားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရာဇဝတ်မှုမျိုးစုံကျွလွန်နေသည့်စစ်ကောင်စီဗိုလ်ချုပ်ကြီးများဟာမူရခိုင်ရဲ့ဂန်စတာများဖြစ်ဟု AA ပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီအနေဖြင့်မူရစေဝါလုပ်ငန်းများအပါအဝင်ရာဇဝမှုမျိုးစုံလှုပ်ဆောင်နေပြီး၎င်းတို့အနေဖြင့်ကျူးလွန်ခဲ့သည့်ရာဇဝမှုမျိုးစုံကိုမြေတိအချိန်မှဝန်ခံခဲ့ခြင်းမရှိကြောင်းရခိုင်တပ်တော် AA ပြောရေးဆိုခွင့်ရှိသူဦးခိုင်သူခါကပြောကြားပါရယ်ရခိုင်ဒေသစစ်မျက်နှာမှာရှုံးနေနေတဲ့စစ်ကောင်စီကမူရစေဝါကိစ္စအပါအဝင် AA အပေါ်နိုင်ငံရေးအလုံးများတောက်လျှောက်တိုက်ခိုက်နေခြင်းနှင့်ပတ်သက်ပြီးဦးခိုင်သူခါကလူမှုကွန်ရက်မှာတဆင့်ပြန်လည်မျှဝေလိုက်ခြင်းပြန်လည်တုံ့ပြန်လိုက်ခြင်းဖြစ်ပါသည်စစ်ကောင်စီက ARSA AIA အဖွဲ့များကိုအတုံးချပြီးဘင်္ဂါဒေ့ရှ်သို့မူရစ်စေဝါတင်ပို့မှုများရေရှည်လှုပ်ဆောင်နေခဲ့ရာရခိုင်ဒေသအပါအဝင်မြန်မာတပြည်လုံးနှင့်ဒေသရင်းနိုင်ငံများကပါသတိထားရမည့်ကိစ္စဟုဦးခိုင်သူခါကပြောပါသည်တကယ်တော့မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့မူရစ်စေဝါတွေဟာမြန်မာစစ်တပ်ကိုယ်တိုင်သူတို့ရဲ့ပြည်သူ့စစ်နယ်မြေတွေမှာစိုက်ပျိုးထုတ်လုပ်ပြီးတော့သူတို့ကိုယ်တိုင်နိုင်ငံတကာကိုဖြန့်ဖြူးတင်ပို့ရောင်းချနေတာဖြစ်ပါတယ်။ဒါကြောင့်မြန်မာပြည်ရင်းကမူရစ်စေဝါကိစ္စအွန်လိုင်းလောင်းကစားမှုလူကုန်ကူးမှုငွေကြေးခဝါချမှုတွေအားလုံးဟာအကြမ်းဖက်စစ်ကောင်စီကထိန်းချုပ်လုပ်ကိုင်နေတာဖြစ်ပါတယ်။မြန်မာစစ်ကောင်ဆောင်ဗိုလ်ချုပ်ကြီးတွေဟာလည်းမူရစ်ခိုင်ရဲ့ဂန်စတာတွေဖြစ်ပါတယ်ဟုဦးခိုင်သူခါကပြောပါတယ်။ထို့အပြင်စစ်ကောင်စီဟာရခိုင်ဒေသမှာဘာသာရေးလူမျိုးရေးပဋိပက္ခများဖန်တီးထားခဲ့ရန်ကောက်ကျစ်စွာလှုံ့ဆော်နေကြောင်းလည်းအေအေကပြောပါရယ်။အခုလက်ရှိမှာအရခဘူတီတော်မောင်တော်ဒေသမှာအကြမ်းဖက်စစ်ကောင်စီဟာမွတ်စလင်ဘာသာရေးအစွန်းရောက်အကြမ်းဖက်အဖွဲ့အစည်းတွေဖြစ်တဲ့ ARSA, ARA နဲ့အခြားအစွန်းရောက်မွတ်စလင်တွေကိုတင်နန်းပေးလက်နက်တပ်ဆင်ပေးနေပါရယ်။ဒီမွတ်စလင်အစွန်းရောက်အဖွဲ့တွေနဲ့စစ်ကောင်စီပူးပေါင်းအဖွဲ့ဟာဘူးဒီရောင်မျိုးတွေကရခိုင်လူမျိုးတွေရဲ့အိမ်တွေတခြားဘာသာဝင်တွေရဲ့အိမ်တွေကိုဖောက်ထွင်းခိုးယူတာမိရှုဖျက်ဆီးတာတွေကိုလှုံ့ဆော်နေပါတယ်ဒါဟာမွတ်စလင်တွေနဲ့တခြားဘာသာဝင်တွေကြားလူမျိုးရေးဘာသာရေးပဋိပက္ခဖြစ်အောင်ရည်ရွယ်ချက်ရှိရှိနဲ့ဖန်တီးနေတာဖြစ်ပါတယ်ဟုဦးခိုင်သူခါကပြောကြားပါတယ်
2019年8月18日，南昌石矿地道人不离不卡里盘地人阿贝阿庙表决的一片庙古石岗寺一座在土东拉的街道，这片马里南昌石矿旮旯个，前头山一路看亚巴地后，ICJT特邀地下水个度庙个，路达他妈亚座岗石岗寺庙内，帮大家乌看度卡个表白的石岗寺伊阿一些内伊阿一路下，就是话在下一帮西家镇片长乌看度卡个表白的。 2019年7月，上海地道市石岗寺大庙古展开灯牌拉盖亚，那些马不拉瓦叫着庙屋门边，包着面包包拿着一袋让香槟庙庙古灯牌茶杯，忙着屋里让八位，就看地大妈，在你的石岗寺大庙古十来头岁十里的市长都是哑巴的，十来头岁被麦特林张阿罗。 จะใครสิ่งยิ่งเป็นเช่นลุงมิวยี่ตัวเองสาวเนี่ยปีปักการีทับีปักเวทชลานในตลาดสุริยะที่งูเจนเซบีว่าไหมได้เวลีเป็นเช่นนี้เลยจะใครยิ่งมีเป็นเช่นนี้ฮะปูเป็นเช่นโชคชะลาวาเร่คุณส่วนลุงมิวยี่ชิกันปีปักการีตัวมิวจะใครมาน่าจะเจนทำไมปักเวทชลาโรมลาสุริยะนั่นไงก็ส่วนใหญ่จะดูตอนลิจิจิมามาชินีว่าเร่ จังอารอสิ่งสิ่งสิ่งมุ่งมั่นเนี่ยอุบลีก็แต่ตัวลายปีเรนามาโรฮินจาริโกว่าสิ่งสิ่งที่หาชื่อเสียงเสียงเนี่ยมาต้องใช้หลักเกณฑ์สุริยะที่นี่สาบิทว่าลาวาเร่คุณเอาสองจัตยาลากาโรผู้ที่รำมาส่วนใหญ่จะเข้าลุ่มยุริยันนี่เองนี่ก็อดีตกับเจ้ามาทับีมีใจพิเศษเกี่ยวกับเรื่องสิ่งสิ่งที่พ่อวันนี้เนี่ยดูตัวเสด็จเนี่ยเป็นทารีโรฮินจามุสลิมในบาปาเรลูกพิวาเร่ สิ่งสิ่งพิเศษอย่างผู้โจมโจมในทางอารมณ์ผู้ที่รำมีโชว์มุขพิเศษในแบบแต่เป็นยิ่งสุดโลโรฮินจามุสลิมนี่ก็เสียงเนี่ยเป็นมาต้องใช้ในเรื่องเช็คกูเลยยิ่งสุดทวารีมุสลิมนี่เป็นก้าลงจงยี่ยาต้องสุดเลยจ้ะมีมีกูมีมีคู่แข่งก้าวไปไปกันเสียไม่สุดเลยชุดเราอันนี้เนี่ยตัวลงจงมุสลิมลงสังเปียร์เราสิเลยลูกพิสุทวารีที่เราโรฮินจาริโกเสียงเนี่ยเป็นเราแล้วเนี่ยเสียงเป็นเราไม่รู้ฮะเสียงมุขพิเศษในอย่างอุบลีเอาก้ามาหอบผู้โซย์
ကျွန်တော်တို့ရဲ့ဒီဇိုင်းရောက်တာမျိုးတွေစစ်တပ်နဲ့ပေါင်းနေဆိုပြီးအေကမိရှုလိုက်တာမျိုးတွေဖြစ်ခဲ့တယ်လို့စစ်ကောင်စီဘက်ကလည်းတုံ့ပြန်ပြောဆိုပါတယ်။ ဒီတော့အခုလက်ရှိစစ်ရေးအခြေအနေတွေကြားထဲမှာရခိုင်နဲ့ရိုဟင်ဂျာမွတ်စလင်တွေကြားလူမျိုးရေးပဋိပက္ခအသင်အုံကြွပောက်ကွဲထွက်လာနိုင်လားဘယ်လိုဟန်တားနိုင်ကြမလဲစစ်မှုထမ်းဥပဒေဟာရိုဟင်ဂျာအတိုင်းအဝိုင်းအပေါ်ပို့ပြီးတက်ရောက်ရိုက်ခတ်မှုအတိုင်းတာပြင်းထန်နေလို့နိုင်ငံတကာအတိုင်းအဝိုင်းကဘာလို့ထောက်ပြရတာလဲစတာတွေကိုဒီတစ်ပတ်မှာအသေးစိတ်တင်ဆက်သွားဖို့ရှိပါတယ် ဒီတစ်ပတ်ပါဝင်တင်ဆက်ပေးကြမယ်သူများကတော့ရခိုင်မှာပြည်ပခရိအချိန်ဟုန်အကြီးမားဆုံးဖြစ်ခဲ့တဲ့2019ခုနှစ်ကစလို့2020ခုလတမကအဖွဲ့အစည်းတစ်ခုရဲ့တာဝန်ခံအရာရှိတယောက်ဖြစ်စစ်တွေအခြေဆိုင်အနီးကပ်ဆုံးရှိနေခဲ့တဲ့ဒုက္ခသည်ကူညီရေးIOM အဖွဲ့ရဲ့အဲ့ဒီအချိန်ကပရောဂျက်မန်နေဂျာပေါ်ဂရင်းနဲ့ရိုဟင်ဂျာအခွင့်အရေးလှုပ်ရှားသူဥက္ကဋ္ဌကိုထွန်းခင်တို့ဖြစ်က